စစ်ကောင်စီရဲ့အတင်းကျပ်ဖိအားပေးမှုကြောင့်အနေရပြောင်းကြတဲ့စီဆိုင်ဒေသခံတချို့ရှိသလိုတစ်ဖက်မှာလည်းထပ်ပြီးစစ်ဆောင်နေကြရတဲ့သူတွေပါရှိနေတယ်လို့ပအိုးလူငယ်အစည်းအရုံး PYO ကပြောပါတယ်။ကိုပီတာကတင်ဆက်ပေးထားပါတယ်။ရှမ်းပြည်တောင်ပိုင်းမှာစစ်ကောင်စီတပ်နဲ့ပအိုးမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့ကြားတိုက်ပွဲတွေကြောင့်တုံးလာကျော်ထပ်ပြေးတိမ်းရှောင်နေကြရတဲ့စီဆိုင်ဒေသခံပြည်သူတွေကိုနေရမှာပြန်နေကြဖို့စစ်ကောင်စီနဲ့PNL ကဖိအားပေးပြောဆိုမှုတွေရှိနေပါတယ်ဒီလိုဖိအားပေးမှုတွေကြောင့်နေရကိုပြလာနေကြတဲ့ဒေသခံတချို့ရှိနေတယ်လို့ PYO တာဝန်ရှိသူတယောက်ကပြောပါတယ်အဓိကကတော့ဒီစီဆိုင်မြို့ပေါ်နဲ့ဒီစီဆိုင်ရဲ့အနီးတစ်ဝိုက်ကြီးရွာပေါ့အထူးသဖြင့်ကတော့စီဆိုင်ရဲ့မြောက်ဘက်ချမ်းမှရှိတဲ့ကြီးရွာတွေပေါ့အဘက်တကြောမှာတော့အခုလောလောဆယ်မှာတော့မြေပြင်တိုက်ပွဲတည်နေနေတယ်နောက်ပြီးတော့မှလက်နက်ကြီးပစ်ခတ်မှုကလည်းနေလာတာတွေ့ရတယ်ပေါ့လေအဲနောက်ပြီးတော့မှစစ်ကောင်စီနဲ့ PNE တို့ဘက်ကလည်းဒေသခံတွေကိုရဲ့နေရက်ကိုရဲ့နေအိမ်ကိုပြန်လာဖို့အာလုံဆောင်တဲ့ကိစ္စရပ်တွေဖိအားပေးတာကိစ္စရပ်တွေလည်းရှိရဲပေါ့နော်အဲကြောင့်မို့အာဒေသခံပြည်သူတွေကတော့ပြန်လာပြီးတော့မှနေတဲ့ကိစ္စရပ်မျိုးတွေရှိရဲပေါ့နော်အဲ့ဒီလိုဖိအားပေးပြောဆိုမှုကြောင့်တပတ်အတွင်းစီဆိုင်ဒေသခံ25ရာခိုင်နှုန်းတော့ဟာနေရက်ကိုပြန်လာတာတွေရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO တာဝန်ရှိသူကဆက်ပြောပါရယ်ဒီပြီးခဲ့တဲ့ဒီအာ၄ရက်နှစ်ထိကတော့နေတယ်လို့ပြောလို့ရတယ်အခုဒီ5ရက်6ရက်ပေါ့နော်ဒီနေ့ရက်တွင်းမှာတော့ပြန်လာတဲ့သူများလာတာတွေ့ရတယ်ပေါ့လေရခိုင်နှုန်းအဖြစ်ကတော့အာ20 25ရခိုင်နှုန်းတော့ပြန်လာတာတွေ့ရတယ်ပေါ့နော်နေရက်ကိုပြန်လာနေထိုင်ကြတဲ့ရွာတွေကတော့စီဆိုင်မြို့နီးတဝိုက်ဖြစ်တဲ့ကောင်းမှုစွာထီမန်းရွာတွေဖြစ်ပြီးဖျားဖြူဟော်တောင်ဟော်မြောက်ဒေတာခံပြီးသူအနေချင်းပြလာနေထိုင်တာတွေရှိတယ်လို့ PYO ကမီလာ6ရက်နေ့ကထုတ်ပြန်ထားပါတယ်။တစ်ဖက်မှာလည်းစီဆိုင်မြို့တောင်ဘက်ချမ်းရှိနောက်ထွေးနောက်ရင်နောက်ခလောက်နောက်ထူကန်တော်လေးရကန်းလေးရေဖြူအောက်လက်အစရှိတဲ့ရွာတွေကိုစစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ခတ်ဆစ်ဆစ်ပစ်ခတ်တာတွေလှုပ်လာနေတဲ့အတွက်ဒေတာခံတွေပြန်ပြီးတိမ်းရှောင်နေတာတွေလှုပ်ကြရတယ်လို့ PYO တာဝန်ရှိသူကဆိုပါတယ်။တစ်ဖက်မှာလည်းဒီပြန်ပြီးတော့မှထွက်ပြေးတင်းချောင်ကြတဲ့အကြီးအဝါတွေလည်းရှိတော့စစ်ချောင်ဦးကြီးကတော့အာကနေ့ချိန်ထိကတော့အာစီဆိုင်မြို့နေအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ရော့ကြသွားတာမရှိသေးဘူးအာဒီတစ်ပတ်မှဆိုလို့ရှင်တော့ပုံမြင့်လာတာကိုပဲတွေ့ရသေးရပေါ့လေအဓိကအကြောင်းရင်းကတော့စီဆိုင်မြို့ရဲ့တောင်ဘက်ချမ်းမှာအာဒီမြေပြင်တိုက်ပွဲပြန်ပြီးတော့မှပြင်းထန်လာတယ်ဒီစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုနဲ့ခက်ဆက်စိတ်ပြန့်ဖြစ်လာတယ်ပေါ့အဲကြောင့်မို့ဒီအချိတောင်ဘက်ချမ်းကကြီးရွာဆေးရွာနီးနီးပြန်ပြီးတော့မှထွက်ပြေးတိမ်းရှောင်ကြရတယ်ပေါ့လေအဲ့ဒီဒေတာခံတွေဟာစီဆိုင်မြောက်ဘက်ချမ်းကိုဦးတည်ထွက်ပြေးတိမ်းရှောင်ကြရတာကြောင့်စစ်ဘေးရှောင်ဦးရီဟာရော့ကြတာမျိုးမရှိပဲပို့ပြီးတိုးလာတာကိုတွေ့ရတယ်လို့ PYO ကဆိုပါတယ်စီဆိုင်စစ်ဘေးရှောင်အများစုဟာဒေတာတွင်တိုက်ပွဲဖြစ်ပွားတာတွေငြိမ်သွားတာတော့ကိုယ့်ရဲ့ရွာကိုယ့်ရဲ့နေရာကိုအတိတ်ကြပြန်နေတာတွေမရှိပဲစစ်ဆောင်နေတဲ့နေရာကနေတွားလိုက်ပြန်လာလိုက်နဲ့နေထိုင်ရဆဲဖြစ်တယ်လို့ပို့လူငယ်အစည်းအရုံး PYO ကပြောပါတယ်လက်ရှိရှမ်းပြည်နယ်တောင်ပိုင်းတိုက်ပွဲတွေကြောင့်စီဆိုင်စစ်ဘေးရှောင်ဦးရေဟာအယောက်9,400အထိရှိနေပြီးပင်လောင်းဟူပုံးညောင်ရွှေမှာရှိတဲ့စစ်ဘေးရှောင်တွေအပါအဝင်စစ်ဘေးရှောင်ဦးရေစုစုပေါင်း9,200ကျော်ရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်